Hello မင်္ဂလာညချမ်းပါနှုတ်ကပတ်တော်အတွက်ကျွန်တော်တို့ဘုရားသခင်နာမှာဉာဏ်ပညာတောင်းကြရအောင်ဘုရားသခင်ကျွန်တော်တို့ကိုစကားပြောဖို့အတွက်ကျွန်တော်တို့ဘုရားသခင်နာမှာအနံ့ကြရအောင်သခင်ယေရှုဖျားနာမတော်ကိုချီးမွမ်းပါ၏နာမတော်ကိုကောင်းချီးပေးပါ၏အိုးသခင်ယေရှုကိုတော်ထံလက်ပြန်လာကြပါ၏ကျွန်တော်တို့ရဲ့ဝိညာဉ်စိတ်ခန္ဓာကိုဖျားခင်ဖဲမှာပဲဗဟုပြုထားကြပါ၏ဖျားကျွန်တော်တို့အတူတကွဆုယုံခြင်းသည်ကိုရောကိုပဲဥကောင်းပြုလျက်ကိုရောကိုပဲဗဟုပြုလျက်အဖာဤတွင်တင်ခြင်းကြွေးမွေးခြင်းစားတောင်းရမယ်ကိုရောရဲ့အသက်ရှင်သောနှုတ်ကပတ်တရားစကားတော်ကိုနှလုံးသွင်းဆင်ခြင်လျက်တိဆောက်တတ်စေပါမည်အကြောင်းအိုးသခင်ယေရှုဖျားအလင်းပေးတော်မူပါစကားပြောတော်မူပါဉာဏ်ပညာပေးတော်မူပါခင်ယေရှုဖျားရှောလမုန်တခြင်းသည်ကိုရောရဲ့ချစ်ချင်းမြတ်တာဖွဲ့အတင်းတော်ကိုပြောတော်ကိုရောရဲ့စကားများဖြစ်သောကြောင့်တာ၍နားလေသဘောပေါက်စေပါမည်အကြောင်းအတ္တမှာတိဆောက်ပါမည်အကြောင်းပြင်ဆင်ကြစေပါမည်အကြောင်းနိုးစော်တော်မူပါကယ်တင်ရှင်ယေရှုနာမ၌ဆက်ကပ်ပါれဖျားအာမင်အာမင်ကျွန်တော်တို့ရှောလမုန်တခြင်းကိုအတူတကွလေ့လာဆင်ခြင်လာကြတာအခုအခန်းကြီး8နာကိုရောက်လာပါပြီ။အိုးတခန်းပြီးတခန်းဘုရားသခင်ရဲ့နှက်နဲခြင်းကိုအတူတကွငွေလျော်လာကြတာ။ဘုရားရဲ့ချစ်ချင်းမြတ်တာမှာကျွန်တော်တို့တိုး၍တည်ကျွမ်းပြီးဒီအရာပေါ်မှာငွေလျော်လာရတာဘုရားသခင်ရဲ့ကျေးဇူးတော်ပဲဖြစ်တယ်။ကျွန်တော်တကယ်ဝမ်းမြောက်တယ်။နားထောင်ခံယူတဲ့သူတော့ဘယ်လိုတွေအလင်းရကြမယ်ကျွန်တော်မသိဘူး။သို့တော့ကျွန်တော်ကိုယ်တိုင်လေ့လာနေရင်းနဲ့ပင်ကိုယ်တိုင်ပဲတကယ်တီဆောက်တယ်တွေ့ကြုံခံစားတဲ့အခါဖျားချစ်ချင်းမြတ်တာမှာတကယ်ပြောတယ်ကျွန်တော်အရာတိုင်းမှာမွေးလျော်ပြီးတော့သူ့ရဲ့ချစ်ချင်းထဲမှာပျော်နေရတဲ့အခွင့်အရေးကိုဖျားသခင်ကျွန်တော်ကိုပြင်ဆင်ပေးတယ်တကယ်ဒီရှောလမုန်တခြင်းကိုဝေငှဖို့အတွက်ကျွန်တော်အမြဲရင်ခုန်တယ်ဒီအရာအတွက်ပေါ့နော်တကယ်ကျေးဇူးတင်တယ်လို့ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်ကရှောလမုန်တခြင်းအခန်းကြီး9ကိုကျွန်တော်တို့သူစားသုံးလာတဲ့အခါမှာကျွန်တော်တို့သူလေ့လာလာတဲ့အခါမှာရှောလမုန်တခြင်းအခန်းကြီး8ကိုမရောက်ခင်သူကဒီအခန်းကြီး8ကအခန်းကြီး9အငယ်7ကနေစအကဲမှန်တော့အခန်းကြီး9အငယ်7ကနေအခန်းကြီး8အငယ်7ထိကတပုတ်ပြောတာသူကဒါတပိုင်းဒါအကဲမှန်အဲ့လိုလေ့လာဆင်ခြင်တဲ့အခါမှာအတိုင်းဖြစ်တာတွေ့ရတယ်ဒီဟာနဲ့ပတ်သက်ပြီးတော့ဒီရှောလမုန်တခြင်းကိုရေးတဲ့သူကဘာတူလဲဆိုတော့ရှောလမုန်မင်းကြီးပေါ့ရှောလမုန်မင်းကြီးကဘလောက်ပညာရှိတယ်လဲဘလောက်ဒီဘုရားခင်သူ့ကိုချီးမြှောက်တယ်လဲဗိမာန်တော်ကိုဆောက်လုပ်နိုင်တဲ့အခွင့်ကိုတောင်သူ့လက်ထက်မှာဘုရားခင်ပေးတယ်သူ့ရဲ့အဖေဖြစ်တဲ့ဒါဝိဒ်လက်ထက်မှာမပေးခဲ့ဘူးပေါ့နော်အဲ့တော့ရှောလမုန်ကရေးခဲ့ပါတယ်ဆာလမန်လည်းရှောလမုန်ရေးတာရှိပါတယ်ဒါပေမဲ့တိတာထင်ရှား၃ဆောင်ရှိတယ်အဲ့ဒါကကျွန်တော်တို့မြင်တာထင်တာတဲ့ဒီကျမ်းစာအုပ်ထဲမှာရှောလမုန်မင်းကြီးရေးတယ်လို့ပြောတဲ့အရာသုတ်တန်ကျမ်းပြီးဒေသနာကျမ်းပြီးရှောလမုန်တခြင်းဒီသုံးပုဒ်ကိုသူရေးတယ်သုတ်တန်ကျမ်းမှာကြည့်လိုက်သုတ်တန်ကျမ်းဟာတကယ်ပညာရှိစကားပဲသူကလေဖျားကိုကြောက်ရွံ့ခြင်းဟာပညာရဲ့အချုပ်ချာပဲဟာရှောလမုန်မင်းကြီးဘလောက်ပညာရှိတာကွာသူ့လောက်ပညာရှိတာနောင်လည်းမပေါ်ဘူးလို့တောင်ပြောတယ်လေအဲ့တော့ကျွန်တော်သားကြီးကပြောလဲဆိုကျွန်တော်စစ်တောင်းတဲ့အဖေတဲ့ဖခင်သခင်နာမှာတဲ့ရှောလမုန်မင်းကြီးလောက်တော့ဖခင်ကမပေးတော့ဘူးပြောထားတော့တဲ့ရှောလမုန်မင်းကြီးကဘယ်လောက်ထိပညာရှိတယ်လဲဆိုရင်နောင်လဲသူ့လိုပညာရှိတဲ့သူမပေါ်စေရဘူးလို့ဖခင်ပြောထားတာတဲ့အဲ့တော့ဖခင်သခင်နဲ့သားကိုရှောလမုန်မင်းကြီးထက်နည်းနည်းလေးနှိမ့်တဲ့ဉာဏ်ပြီးနည်းနည်းလေးနှိမ့်တဲ့ပညာအရေးချင်းပေးတော်မူပါလို့ဒါအဲ့လိုတောင်းတယ်တဲ့ကျွန်တော်ပြောရင်ကျွန်တော်ကစဉ်းစားတယ်ငါသားအဖေတော်တခါမှအဲ့လိုမတွေးဘူးကွာဗောနော်။ဘာကြောင့်လဲလို့ဖေကပြောထားတယ်ရှောလမုန်မင်းကြီးလောက်ပေးမယ်လို့ပေးဖို့မရှိတော့ဘူးလို့ပြောတယ်။နောင်လည်းသူ့လိုမျိုးမရှိဘူးမပေးဘူးလို့ပြောထားတော့ရမှာမဟုတ်ဘူးတဲ့သူ့လောက်ရတော့တဲ့။အဲ့သူ့ထက်နည်းနည်းလေးညော့ရင်ရပြီတဲ့။သူ့လောက်မရချင်နေတဲ့သူ့ထက်နည်းနည်းလေးညော့အောင်ရပြီတဲ့။ကျွန်တော်ဖေကနာမှာကျေးဇူးတင်ပြီးကျွန်တော်ငါတော့တခါမှအဲ့လိုမစဉ်းစားဘူးပါလား။မရနိုင်ဘူးပြောရတဲ့ကိုမတောင်းနေတော့တာ။ကျွန်တော်သားတော့လောဖကြီးရှာတယ်ရှောလမုန်လောက်မရချင်နေသူထက်နည်းနည်းလေးညော့ရင်တော့ရပါတယ်တဲ့သူအဲ့လိုဆိုတော့ဖျားပေးမှာပဲရှောလမုန်နဲ့မတူဘူးလေတဲ့သူထက်နည်းနည်းတော့ညော့နေသေးတာပဲပေါ့
ဒါမဲ့တဲ့ channel လူနဲ့အများကြီးတာမှာတဲ့အဲ့ဒါကတဲ့ဆိုတော့ကြည့်နော်တုတ်တန်ကျမ်းမှာသူရေးထားတာလေဟောဟိုမတရားတော့သူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုသောသူတို့ဤစီဝေးနိုင်မထိုင်အေးနောက်တစ်ခါဗာလဲကျွန်တော်တို့တုတ်တန်3 5 6မှာလဲရှိရလေပညာရှိစကားတွေပဲသူပြောတာနော်နောက်တောက်မလုံးနဲ့ तू ကလေခွေးနှွက်ဆွဲဆော့နေတယ်တူပဲတဲ့ဟာ तू ကအဲ့လောက်ထိဟောမိခင်နဲ့ပတ်သက်ရင်လေဆာလံ31တုတ်တန်31ကိုကြည့်လိုက်တီလာတမာသတိနဲ့ပြည့်စုံသောမိမဆိုတာဆိုတော့ तू ကဘသူ့ကိုကြည့်ပြီးပြောရလဲသူ့အမေကိုကြည့်ပြီးပြောတာအကင်မှန်ပြောရဲ့လေတီလာတမာသတိနဲ့ပြည့်စုံသောမိမဆိုဘယ်လိုမျိုးမိမဟာကျန်နဲ့နေတယ်နော်တုတ်တန်ကျန်နောက်တစ်ခုကဘာကိုပြောလဲဆိုရင်ဒူထို့တို့ပြုလင်ဆိုတာဟာမျိုးသိလားအဲ့အတိုင်းပြုရင်ဒီတိုင်းလားအဲ့ဒါ formula အတိုင်းပဲသူကလေထို့တို့ပြုလင်အဲ့တိုင်းရေးတယ်ကြည့်နော်ဟင်းခွက်ဆိုရင်သူ့ရဲ့စပွဲမှာရှိတဲ့ဟင်းခွက်ကထောင်နဲ့ချီနေ့တိုင်းရှင်ဘရင်စားတဲ့စားပွဲမှာရှိတဲ့ဟင်းခွက်တွေကမိမဆိုရင်နော်အများကြီးပဲသူကထောင်ကနန်းဒါတော့သူကပညာမှာလဲဟိုတော်ရုံမကဘူးဘေးပတ်ဝန်းကျင်တိုင်းပြည်ကလဲလေတနစ်သူ့ကိုလေလက်ဆောင်ပေးတာရွှေကိုလေလဲနဲ့တိုက်ကြည့်နော်သမီးချောလေးတွေကိုလေတခါတည်းသူ့ကိုပေးတာပို့ပေးတာသူတို့တိုင်းပြည်ကအချောဆုံးလေးတွေကိုလက်ဆောင်ပေးတာအဲ့ဒါယူရင်းနဲ့မိမများသွားတာလေသူကအဲ့ဒီလက်ဆောင်နဲ့ပဲသူဒုက္ခရောက်တာဘာကြောင့်လဲဆိုရင်ပေးလိုက်တဲ့သမီးတော်တွေကသူတို့တိုင်းပြည်မှာသူတို့ကိုးကွယ်တဲ့ဘာသာရှိတော့သူတို့ရဲ့ဘာသာကိုသူတို့ယူလာခဲ့တာလေရှောလမုန်မင်းကြီးကြဆင်းသွားတာကအဲ့ဒီအရာတွေခွင့်ပြုရင်းနဲ့မိမကိုချစ်ရင်းနဲ့ခွင့်ပြုရင်းနဲ့ပဲဘာဖြစ်လဲဆိုတော့သူကဘုရားသခင်မနစ်သက်တဲ့ယုတ်တိစင်တုတွေကယေရုရှလင်နန်းတော်ထိတနည်းအားဖြင့်ဗိမာန်တော်နာအထိတောင်သူကရောက်လာတယ်လို့ဒီတိုင်းပြောတာဒါကြောင့်သူကကြဆင်းသွားကြည့်နော်တုတ်တန်ကျမ်းမှာ तू ဘယ်လောက်ထိပညာရှိတယ်လေးဝက်ချက်တွေ तू ဘယ်လောက်ထိသိတယ်ပြောပြီးမှ तू ကလေဘာပြောလဲဆိုဒေသနာကျမ်းလေ तू ရေးရော तू ကနောက်ထပ်ဘဝအဆင့်တန်းတစ်ခုကို तू ကအတွေ့အကြုံရသွားတဲ့အခါနေရောင်အောက်မှာပြုသမျှအရာအလုံးဟာအနတ္တဟင်းခွက်တထောင်အနတ္တပဲမိမတထောင်အနတ္တပဲချမ်းသာတာအနတ္တပဲအကုန်လုံးကအနတ္တပဲတဲ့အနတ္တနေရောင်အောက်မှာပြုသမျှအရာအလုံးဒီအနတ္တतू ကလေအနတ္တကိုမြင်သွားတယ် तू ကကြည့်နော်နံပါတ်3လဲရောက်ရောရှောလမုန်တခြင်းလဲရောက်ရောဟာသူတခါမှမမြင်မတွေ့ဘူးတဲ့ခုနပြောတဲ့မိမတထောင်လုံးရှိတာပဲဟိုစပြစ်ချံယွမ်စနဘုတ်လေးမှာအလုံးလုံးနေတဲ့ရှုလမိတ်ကိုမှတွေ့မှာပဲအချစ်တော်နမတင်းမျက်စိတကြည့်လဲပင်တလဲနဲ့ငါနှလုံးကိုလူယူသွားပြီဟာမိမမတွေ့ဘူးဆိုရင်လည်းထားအောင်ကြည်စမ်းဘာကိုပုံဆောင်ပြီးပြောတာလေလို့ပြောရင်ယနေ့ခရစ်တော်နဲ့အသင်းတော်ကိုပုံဆောင်ပြီးပြောတာတဲ့ကျွန်တော်တို့ရှောလမုန်တခြင်းရဲ့အဆုံးလေးမှာဒီတိုင်းရေးထားတယ်ဆိုလိုချင်တာအနတ္တလောကရဲ့အနတ္တဆိုတာကိုတွေ့သွားမှာပဲထာဝရမှာတည်မဲ့ထာဝရမှာရှိမဲ့ဖျားသခင်ပြင်ဆင်ထားသောသူတို့သားသူတို့သမီးအဲ့ဒါကိုသူမြင်သွားတဲ့အခါဘယ်လောက်ထိပျော်စရာချစ်စရာစိတ်ချမ်းသာစရာကောင်းတယ်ဆိုတဲ့အရာကိုသူတွေ့သွားတဲ့အခါသူကရှောလမုန်တခြင်းကိုရေးသွားတာဒါကြောင့်သုံးပိုင်းမှာနော်ကြည့် doing ထိုတို့ပြုရင်ဆိုတာတုတ်တန်ကျမ်း nothing ဘာမှအဲ့ဒီပြုတဲ့အရာအလုံးဟာလေတကယ်တော့မြေပေါ်မှာပြုတဲ့အရာအလုံးဟာအနတ္တပဲဆိုတာသဘောပေါက်သွားတဲ့အခါကျမှပဲထာဝရဆိုတဲ့အရာနဲ့သက်ဆိုင်တော့အရာကိုသူတွေ့သွားတာဒါကြောင့်ကျွန်တော်တို့တွေကလေရှောလမုန်လောက်လည်းပညာမရှိပါဘူးရှောလမုန်လောက်လည်းမချမ်းသာပါဘူးရှောလမုန်တော်မှဒီနေရာအောက်မှာရှိခဲ့တဲ့ဖြစ်ခဲ့တဲ့အရာအလုံးကိုအနတ္တလို့မြင်သွားတာသူတော်ဝန်ခံသွားတာဘာမှထူးဆန်းတာမရှိဘူးတဲ့ဖြစ်နေတဲ့အရာတွေကဖြစ်ပူတဲ့အရာတွေပဲတဲ့သူကပြောတယ်လေအဲ့ဒီမှာတကယ်တော့တဲ့ငွေချင်းထက်သေချင်းကတာ၍ကောင်းတာတဲ့ကြည့်နော်ဒေသနာကျမ်းမှာ तू ကရေးတာပွဲခံရအိမ်ကိုသွားတာထက်
မตาအိမ်သွားတာကမင်္ဂလာပူရှိတာတဲ့ဟောသူဒီတိုင်းပြောတာနော်ကျွန်တော်တို့ကတော့မင်္ဂလာဆောင်ပွဲခံရအိမ်ဆိုရင်ရှယ်ဝတ်ပြီးသွားတာလေဒါပေမဲ့ရှောလမုန်မင်းကြီးကတွေ့သွားတယ်တကယ်ပညာရှိတဲ့သူနော်ဖခင်အလင်းရသွားတဲ့အခါ तू ကအနတ္တဆိုတော့ तू တွေ့သွားတဲ့အခါတကယ်မင်္ဂလာကတဲ့အတုပအိမ်သွားတာမင်္ဂလာတဲ့ပွဲခံရအိမ်သွားတာမင်္ဂလာမဟုတ်ဘူးတဲ့ချစ်သားကျွန်တော်တို့ကအတုပအိမ်ဆိုဘယ်သူကလလပပပြင်ဆင်သွားလို့လဲတည်တဲ့နေ့ဟာတဲ့မွေးတဲ့နေ့ထက်တာယူကောင်းနေတယ်တည်ချင်းကမွေးချင်းထက်တာယူကောင်းနေတယ်ဟာကျွန်တော်တို့က happy birthday နော် blessed birthday နော်မဲဒီတိုင်းလို့ဆက်တယ်လေ happy birthday to you ဒါမဲ့ရှောလမုန်မင်းကြီးတွေ့သွားတာပါလဲဆို happy die day ဒီကနေ့ခေါ်ရမချင်းခံတဲ့လူကဘယ်သူကတချင်းသွားဆိုရဲမလဲ happy die day to you happy die day to you ရိုက်တောင်ခံရမှာတော်ရှောလမုန်မြင်သွားတဲ့အမြင်ကယနေ့ကျွန်တော်လောကမှာအသက်ရှင်နေတဲ့အတွေးခေါ်ခံစားချက်ကျွန်တော်မြင်နေတဲ့အမြင်နဲ့ तू ကဘာဖြစ်သွားလဲဆိုရင်ဆန့်ကျင်သွားတယ်ပြောင်းပြန်လန်လိုက်တဲ့အခါ तू ကဘာမြင်သွားလဲဆိုရင်အထက်ကအဖရဲ့ဒီနေ့အပြင်လောကကို तू ကကြောခိုင်းလိုက်တဲ့အခါမှာကောင်းကင်ကို तू မြင်သွားတဲ့အခါမှာကောင်းကင်ရဲ့ထာဝရဆိုတာကို तू မြင်သွားတာ။အိုးသခင်ယေရှုဖျားကိုရောရဲ့ချစ်ချင်းမြတ်တာနဲ့ကိုရောဖဖျားရဲ့အလင်းလိုအပ်ပါ၏။အာမင်။ကျွန်တော်တို့တွေတယောက်စီတိုင်းဒီနေ့လောကအရာနဲ့ပဲကျွန်တော်တို့တွေလေမနဲ့မိုးလေးညမိုးချုပ်ကျွန်တော်တို့အတ္တတာရဲ့69%ကလောကအရာပါမကောင်းတဲ့အရာမပြောပါဘူးကောင်းလောကဤကောင်းခြင်းတဲမှာကျွန်တော်တို့တွေအချိန်ပေးအသက်ရှင်နေကြတာထာဝရနဲ့ပတ်သက်ရင်ဒီလိုဖျားရှိခိုးတဲ့အချိန်ဘုရားကြောင့်သိရမယ်အချိန်လောက်ပဲနည်းနည်းစဉ်းစားတာနည်းနည်းနော်ဒါတော့မှသွားရင်ဒေသနာတော်ဟောရင် तू အိတ်တာတချင်းနာထောင်မဲ့ကွာရနာထောင်မဲ့တက်လာတဲ့သူတွေဘာဝတ်ထားကြတယ်လဲဒီနေ့အစီအစဉ်ကောင်းလားမကောင်းလားဒီအရာနဲ့ပဲပြန်သွားတာအကယ်မပြောရင်ဒါကိုလဲ तू ကအသင်းတော်ကိုဘယ်လိုနဲ့ပါဝင်ရှိခိုးလဲလို့ပြောရင်လောကရဲ့ရှိချင်းတွေဖြစ်ချင်းတွေအရာထဲမှာပဲတနည်းအားဖြင့်ဒီလောကထဲမှာဘလို့အောင်မြင်မယ်ဒီလောကထဲမှာကျွန်တော်တို့ဘလို့ကြွယ်ဝခြင်းရှိမယ်ဒီလောကထဲမှာဘလို့မျိုးဖျားခင်ကောင်းကြီးပေးမယ်ဆိုတဲ့အရာပေါ်မှာပဲစိတ်ရောက်တဲ့သူများဒါပေမဲ့ရှောလမုန်တခြင်းကအဲ့ဒီအရာကိုမောက်လံပလိုက်တာရှောလမုန်တခြင်းကိုရေးတော့ရှောလမုန်မင်းကြီးတွေပင်လေလောကကိုအနတ္တလို့မြင်ပြီးတဲ့အခါကျမှထာဝရဆိုတဲ့အရာကိုသူကလေကြဲပြန့်သူမြင်သွားတာဖြစ်တယ်အဲ့ဒီအရာကိုကျွန်တော်တို့ကိုမြင်စေဖို့အတွက်ဒါကြောင့်ရှောလမုန်တခြင်းကိုကျွန်တော်ကသိပြီးတော့ဟောကြားတာတို့သင်ကြားတာတို့ကျွန်တော်မကြားခဲ့မသိပြီးတော့လေမကြားဘူးကျွန်တော်အရှိမဟောရင်လေနည်းနည်းပပပဲယူပြီးဟောတယ်ဟိုတောက်လျှောက်အကုန်ပြောတာမရှိဘူးအဲ့တော့ကျွန်တော်ဝန်သားစိတ်ရှိလာပြီးတော့ဒါဆိုရင်ရှောလမုန်တခြင်းကိုလေ့လာမယ်ကျွန်တော်10နှစ်နီးပါးလောက်တော့ရှိတော့မှာပေါ့နော်ကျွန်တော်နှစ်တိုင်းကျွန်တော်ဖတ်တယ်နှစ်တိုင်းအသစ်တော့ဖွင့်ပြခြင်းကိုကျွန်တော်ရေးချတယ်ကျွန်တော်ကိုစာအုပ်ထုတ်ပါလားဆရာတဲ့စာအုပ်ထုတ်လို့မဖြစ်ဘူးဘာကြောင့်လဲမနစ်ကဖော်ပြတာနဲ့ဒီနှစ်မှာထပ်ဖော်ပြရင်မတူတော့ပြန်ဘူးဘာကြောင့်လဲနှုတ်ကပတ်တော်ဒီအသက်ရှင်ပြီးပြည့်စုံနေသူကလေတာ၍ဖြည့်ပေးတယ်ဆိုတာကိုကျွန်တော်ခံစားရတဲ့ကြောင့်မရေးရဘူးလို့ကျွန်တော်မတ်စုကိုကျွန်တော်ခဏပြန်ဖြတ်ပြီးပြန်ပြင်ရတာတော့ရှိတယ်လို့ထပ်ဖြည့်ရတာတွေရှိတယ်လို့အဲ့တော့ကျွန်တော်ဒါပေမဲ့နိုးစော်တယ်ဘာပဲဖြစ်ဖြစ်အခုဝေငါတလောက်တော့ရေးသားပါဆရာတဲ့ကျွန်တော်တို့စာအုပ်ထုတ်ဖို့လုပ်ပေးပါမယ်ဘာညာနဲ့လာပြီးပြောတဲ့သူရှိတယ်ဆွတောင်းပါမယ်လို့ပဲကျွန်တော်ပြောတယ်အာမင်ဒီတစ်ခေါက်တော့ဦးနော်မှာဒီ Zoom မှာကျွန်တော်အစကနေအဆုံးထိတေးချာဝေငါနိုင်တဲ့အခွင့်အရေးဖျားပြင်ပေးလို့တကယ်ဖျားကိုကျေးဇူးတင်တယ်ကဲကျွန်တော်တို့နှုတ်ကပတ်တော်ကိုသွားကြရအောင်ရှောလမုန်တခြင်းတဲ့ကိုဆက်လက်လေ့လာဝင်သွားကြရအောင်ကျွန်တော်ခုနပြောသလိုပဲအခန်းကြီး9အငယ်17ကနေအခန်းကြီး8အငယ်သူက73လောက်အထိကသူတပုတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီကနေ့ပြီးနိုင်တဲ့လောက်လေးကိုသွားပါမယ်။ဘာကြောင့်လဲဆိုရင်နောက်တစ်ပတ်မှပြီးမှဖြစ်ပါတယ်။ကျွန်တော်အခန်းကြီးတစ်ခုကို2ပတ်လောက်တော့သွားရတယ်။အဲ့တော့အခန်းကြီး9အငယ်17ကနေပြန်ဖတ်ပြီးပါမယ်။ကြွလာတော်မူပါငါချစ်ရသခင်ကြွလာတော်မူပါ
多哎呀都出多月，原都那伢个农事加工案，那说说他月实际无言都多加工案，实际那边当地没当地过了高，半年的没年的过了高，但那边半地没半地过了高，继续加工案。ထိုအရ၌ကျမဤမြစ်တာကိုကိုတော်၌အပ်ပေးပါမည်အနုဆေးပင်တို့သည်မွေးကြံကြပါ၏ငါတို့တကားနားမှာချိုသောအသီးမျိုးအသစ်အဟောင်းတို့ကိုကိုတော်ဖို့ကျမတိုးထားပါပြီငါချစ်ရသခင်အခန်းကြီး၈ကိုတော်သည်ကျမဤမိခင်တို့ကိုစို့သောမောင်ရင်းကဲ့သို့ဖြစ်စေခြင်းပါ၏တို့ဖြစ်လင်ကျမသည်ပြင်မာတွေ့၍နမ်းပါလိမ့်မည်သူတို့ပါမကဲ့ရဲ့ရကိုရောကိုလက်ဆွဲ၍မိခင်ဤအိတ်ခမ်းထဲသို့ဆောင်သွားပါလိမ့်မည်သူသည်လည်းကျမကိုတွင်တင်သဖြင့်ကျမသည်ဆေးရောသောစပြည့်ရည်နှင့်ကျမတလဲရည်ကိုကိုရောအားတောက်တော်မူပါစေမည်သခင်ဤလက်ဝဲလက်သည်ငါခေါင်းကိုထောက်မှလက်ရန်လက်သည်ငါကိုဖက်လက်နေတော်မူပါစေယေရုရှလင်မြို့သမီးတို့ငါချစ်တော်သူတို့သမီးသည်အလိုလိုမနိုးမိတိုင်အောင်မလုံမနိုးမိအကြောင်းတော၌ကျင်လေသောတမင်တရေများကိုတိုင်တယ်၍တင်တို့ကိုငါမှထား၏မိမိချစ်ရသခင်၌မြောင်၍တောထဲကလာသောထိုသူကအဘယ်သူဖြစ်ပါလိမ့်မည်နည်းငါသည်ရှောက်ချိုပင်အောက်မှတင့်ကိုနိုးစော်ခဲ့ပြီထိုအရ၌တင်ဤမိခင်သည်တင့်ကိုပေးစားခဲ့ပြီထိုအရ၌တင့်ကိုဖွားမြင်သောသူသည်တင့်ကိုပေးစားခဲ့ပြီနှုတ်ကပတ်တော်ကြားနာတဲ့တာသမီရောက်စီတိုင်းအတွက်တစ်ဖန်ဖျားကောင်းချီးရှိပါစေအာမင်ဒီနေ့အနားလောက်ထိပြီးအောင်ကျွန်တော်တို့သွားကြပါဖြစ်ပါတယ်အာမင်55မိနစ်โอเคကြွလာတော်မူပါငါချစ်သခင်ကြွလာတော်မူပါတောအရတို့ထွက်သွား၍ရွာတို့၌ညကိုလွန်စေကြကုန်အခန်းကြီး9ပြီးခန်းဒီအခန်းကြီး10ကသူကဘာကိုပြောပြီလဲလို့ပြောရင်ပြန်ပြောမယ်နော်ချစ်သူသခင်ယေရှုအချစ်ခံရသူရှုလမိတ်ယနေ့အသင်းတော်သည်ဒီနေ့ယုံကြည်သူများဖခင်ရဲ့အသက်ကိုရထားသောသူများကျွန်တော်ကျမတို့စုဝေးခြင်းပေါင်းစည်းခြင်းရှုလမိတ်သည်ကျွန်တော်တို့ပဲအာမင်ဒီကနေ့အချစ်ခံရသူသည်ကျွန်တော်တို့ကိုပြောနေတာချစ်သူသည်သခင်ယေရှုကိုကိုးစားပြုတာရှောလမုန်ဟာသခင်ယေရှုကိုကိုးစားပြုတယ်ရှုလမိတ်သည်အသင်းတော်ကိုကိုးစားပြုတယ်အသင်းတော်ဆိုဒီမှာဖခင်၏အသက်ကိုရထားသောထာဝရအသက်ရထားသောသူများပေါင်းစည်းခြင်းကိုပြောတာဖြစ်တယ်။ဥကောင်းသည်ခရစ်တော်ပဲဖြစ်တယ်။ထိုအရာကိုရှုလမိတ်ဟုခေါ်သည်။ခဏကျွန်တော်ပြောတယ်ဇက်ဆောင်ကိုမမေ့ဖို့အဲ့တော့ဒီမှာပြောတယ်သူကကြွလာတော်မူပါငါချစ်ရသခင်တဲ့ကြွလာတော်မူပါဒီအခန်းကြီးခွန်ကိုရောက်တဲ့အခါမှာရှုလမိတ်ကပွင့်လင်းပြောမယ်ဆိုရင်သူ့ရဲ့အသက်တန်မှာကန္နာယကိုဖြတ်တန်းလာခဲ့ရတယ်လို့ပဲသူ့ရဲ့အသက်တန်မှာနှိမ့်ချီမြင့်ချီသူ့ရဲ့အသက်တန်မှာအပူအေးမျိုးသောဘဝသူကျင်လည်ခဲ့ရတယ်ဆင်းရဲခြင်းကဲ့ရဲ့ခြင်းပြစ်တင်ခြင်းကြိုးစားခြင်းအမျိုးသောဒဏ်တွေခံပြီးမှဖြတ်ကျော်ခဲ့ရသောသူဖြစ်တယ်အဲ့ဒီအရာအပြင်ပဲသူဟာရင့်ကျက်လာပြီးချစ်သူနဲ့သူတန်တူလာတယ်ဒီနေ့အပြင်ယေရှုခရစ်တော်နဲ့တန်တူလာတယ်ဆိုတာကိုကိုးစားပြုတာဖြစ်တယ်ဆိုလိုချင်တဲ့ရင်ကိုပြောပါမယ်သခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်မှာယေရှုခရစ်တော်ကိန်းဝတ်တယ်ဝိညာဉ်မှာခရစ်တော်ကိုရတဲ့အခါအသက်မွေးဖွားခံရတော်သူဖြစ်တယ်ကျွန်တော်တို့သူတို့သမီးရှုလမိတ်ဖြစ်လာမဲ့သူတို့သမီးအဖြစ်စတင်၍တာထွက်လာတော်သူများဖြစ်တယ်အာမင်ဟုတ်ပြီနော်အဲ့တော့ယုံကြည်သူဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဘာဖြစ်တတ်ဖို့လိုလဲဆိုရင်ကျွန်တော်တို့ကိုချစ်သူဖြစ်သောခရစ်တော်နဲ့အတူတူရှင်တတ်ဖို့အတွက်ကျွန်တော်တို့ကိုအရင်တုန်းကကျွန်တော်တို့ခရစ်တော်ကိုမရခင်ကဖခင်ကိုကျွန်တော်တို့အသက်တာမှာဦးစားမပေးခင်ကကိုယ်တဘောနဲ့ကိုယ်ခွန်ကိုယ်အားနဲ့ကိုယ်ကြိုးစားရုန်းကန်ခဲ့တဲ့ဖြတ်တန်းခဲ့တဲ့အရာကိုချစ်သူကထိုအရာတွေထဲကနေကျွန်တော်အတွက်ကျွန်တော်ကိုယ်စားကျွန်တော်ဝိညာဉ်မှာကိန်းဝတ်ယုံမကဘူးကျွန်တော်ရဲ့အသက်တာထဲမှာကိုယ်စားရှင်ပေးခြင်းတာဒါကြောင့်ချစ်သူ
ai mu yang ko nga ko pe ba nga ko pe ba tani a phin ကျွန်တော်တို့ဟာကိုယ်တိုင်ရှင်တာမဟုတ်ဘဲနဲ့ခရစ်တော်ဒီငါ၌ရှင်တယ်ဆိုတဲ့အရာအဖြစ်နေ့တိုင်းလောကထဲမှာကျွန်တော်တို့ဖြတ်တန်းတယ်အဲ့ဖြတ်တန်းတဲ့အခါမှာနာကျင်ခြင်းတွေရှိတယ်ခရစ်တော်နဲ့အတူရှောက်လွှမ်းတဲ့အခါမှာနာကျင်ခြင်းရှိလားပေါ့အိုးအမြဲတမ်းခရစ်တော်နဲ့ရှောက်ရင်ပန်းခင်းလန်းဖြစ်နေလိမ့်မယ်လို့မထင်ပါနဲ့ဘာကြောင့်လဲဆိုရင်ယေရှုခရစ်တော်ကိုယ်တိုင်လူစားတိခံပြီး33နှစ်ခွဲဒုက္ခဆင်းရဲခံတဲ့အခါမှာအဲ့ဒီအတွေ့အကြုံတိုင်းပဲကျွန်တော်တို့ကလည်းခရိယန်ဖြစ်ခြင်းခရစ်တော်ကိုယုံကြည်သောသားသမီးဖြစ်ခြင်းမှာဘာဖြစ်ရတာလဲကျွန်တော်တို့မှာခုနပြောတဲ့နာကျင်ခြင်းတွေရှိရတယ်ဒါကြောင့်ခရစ်တော်ကပြောတဲ့ငါနောက်လိုက်လို့တော့သူဖြစ်ရင်မိမိကားတိုင်းကိုထမ်းပြီးလို့ပြောတာကအမှုတော်ဆောင်မဲ့သူကိုပဲပြောနေတာမဟုတ်ပါဘူးကျွန်တော်တို့အရင်တုန်းကဒါဟာအမှုတော်ဆောင်မဲ့သူကိုပြောနေတဲ့ကျမ်းပိုက်လို့ထင်တာမဟုတ်ဘူးကျွန်တော်တို့ယုံကြည်သူကိုပြောတဲ့ကျမ်းပိုက်နေ့တိုင်းကျွန်တော်တို့ဟာကိုယ်တိုင်ရှင်တာမဟုတ်ဘဲနဲ့ကိုယ်တိုင်မရှင်ဘာလို့ ရလဲသေရမှာပေါ့ကားတိုင်းထမ်းတယ်ဆိုတာယေရှုကားတိုင်းမဟုတ်တော့ဘူးဒီကနေ့ကျွန်တော်တို့ကားတိုင်းကိုလက်ဝါးကတ်တိုင်ကိုထမ်း၍လို့ပြောတဲ့အတွက်ကြောင့်နေ့တိုင်းငါတည်ပြီးခရစ်တော်ရှင်ခွင့်ပေးတဲ့အခါမှာအရင်တုန်းကငါဆိုတာကြီးစိုးခဲ့တဲ့အရာမှန်သမျှအလုံးကိုလက်မြောက်ရှုံးပေးရတော့တယ်ဒါဆိုရင်နာကျင်ခြင်းရှိလားရှိတာပေါ့ तू အော်တိုင်းပြန်အော်လို့မရ तू ဆဲတိုင်းငါဆဲလို့မရ तू ပြုတ်တိုင်းငါပြုတ်လို့မရငါရဲ့အလိုအတိုင်းငါတုံ့ပြန်လို့မရ तू မုန်းတော်လဲငါချစ်ရမည်ဟောဒီစကလုံးကလွယ်တယ်နော်စကလုံးပဲလွယ်တာအသက်တံမှာတကယ်ရှင်ဖို့ဆိုရင်တကယ်ခက်လာပါတယ်ရှုလမိတ်ကခရစ်တော်နဲ့အတူရှင်ဖို့ဒီနေရာပြင်ချစ်သူရဲ့အလိုကိုဝန်ခံဖို့သူရှင်တဲ့အခါမှာညာစွာသောအတွေ့အကြုံတွေနဲ့ခုနပြောတဲ့ तू ကလေတနေရာမှာပဲထိုင်နေပလိုက်တော့တယ် तू ကငါချစ်သူငါနမငါဤမိမလားထ၍လာခဲ့ပါခေါ်ပြန်ပြီနောက်တနေရာခေါ်ပြန်ပြီနောက်ထပ်အရာတစ်ခုတောင်ပေါ်ခေါ်လိုက်တောင်အောက်ခေါ်လိုက်ရှင်သည့်တွင်းတွေမြေခွေးတွေရှိတဲ့နေရာရဲ့အထက်ကိုခေါ်လိုက်ရှုလမိတ်ဟာဘာဖြစ်လဲလို့ပြောရင် तू ကအဲ့ဒါတွေကိုဖြတ်တန်းရင်းနဲ့အခုခန်းကြီး9လဲရောက်ရောရင့်ကျက်လာတော့ तू ချစ်သူရဲ့သဘောတဘာဝကိုရရှိတော့ तू တနည်းအားဖြင့်တဲ့ပြောဆိုရင်ယေရှုခရစ်၌ရှိသောထိုစိတ်သဘောကိုရသွားတော် तू ငါရဲ့စိတ်မဟုတ်တော့ဘူးအခုငါရဲ့ဝိညာဉ်မှာခရစ်တော်ကိန်းဝတ်ပြီးငါရဲ့စိတ်ဟာခရစ်တော်စိတ်အတိုင်းပဲလုံးဖြစ်သွားပြီဆိုတဲ့ဝိညာဉ်နဲ့စိတ်ကထပ်တူဖြစ်သွားတာသခင်ယေရှုအရောက်စီတိုင်းကိုအလင်းပေးပါစေစဉ်းစားဆင်ခြင်ရအောင်ကျွန်တော်စိတ်လားခရစ်တော်ရဲ့စိတ်သဘောလားဟုတ်ပါတယ်ကျွန်တော်တို့ရဲ့စိတ်ကလည်းစိတ်ပုံမဟုတ်ပါဘူးစိတ်ကောင်းနေရင်အများကြီးပါပဲခရစ်တော်သာမရှင်ပေမဲ့လည်းကိုယ်စိတ်ကလည်းကောင်းနေတာပါပဲခရစ်တော်မယုံတဲ့သူတွေအောင်စိတ်ကောင်းတဲ့လူတွေအများကြီးသဘောထားကောင်းတဲ့သူခရိယန်ထက်စိတ်ရင်းကောင်းတဲ့သူတွေအများကြီးတော့ဖျားသခင်ကဘု து ကိုအတိမတ်ပြုလဲသားတော်သခင်ယေရှုခရစ်ကိုပဲအတိမတ်ပြုတယ်ဤသူကငါချစ်နှစ်သက်မြတ်နိုးရာငါချစ်သားပေသည်ဆိုတာဘု து ကိုပဲပြောလဲဆိုရင်ယေရှုခရစ်တော်ကိုပဲပြောတာခမည်းတော်ကအဲ့တော့ကျွန်တော်တို့ကိုရောငါချစ်မြတ်နိုးရာငါချစ်သားလို့ကျွန်တော်တို့ကိုလည်းခေါ်ဆိုစေချင်တယ်ဆိုရင်အဲ့ဒီကျွန်တော်တို့အတ္တတာထဲမှာရှိတော်မူသောဝိညာဉ်၌ကိန်းဝတ်တော်မူသောခရစ်တော်ကိုရှင်ခွင့်ပေးလိုက်ပြီးကျွန်တော်စိတ်သဘောကိုညှင်းပယ်ပြီးခရစ်တော်ရဲ့စိတ်သဘောကိုဝန်ခံလိုက်တဲ့အခါကျွန်တော်တို့ထဲမှာရှင်နေသောခရစ်တော်သည်ဤသူကငါချစ်နှစ်သက်မြတ်နိုးသောငါချစ်သားလို့ automatic အခေါ်ခံရတာဖြစ်သွားတယ်ကျေးဇူးတော်အဖြစ်အာမင်ဟောဝိညာဉ်နဲ့စိတ်နဲ့ထပ်တူဖြစ်သွားတဲ့အခါမှာနည်းနည်းစောထ၍စပိဥယျင်တို့သွားကြကုန်ကြည့်နော်အတူတူအလုပ်လုပ်တာခရစ်တော်နဲ့အတူအသင်းတော်လုပ်နေတာမဟုတ်ဘူးခရစ်တော်လုပ်နေတာခရစ်တော်ကဘုရားအသုံးပြုပြီးလုပ်တာလေအသင်းတော်ကိုအသုံးပြုပြီးလုပ်တာအာမင်ဟုတ်ပြီနော်ခရစ်တော်တတ်အသင်းတော်တတ်မဟုတ်ဘူး
ခရစ်အသင်းတော်ကနေစီမံချက်တွေချပြီးမှခရစ်တော်ရဲ့ဒါကိုကောင်းကြီးပေးပါခရစ်တော်ရဲ့ဒီဥစ္စာကိုတော့ပံ့ပိုးပါအောင်လို့အဲ့ဒီအရာကထပ်တူချစ်ချင်းကိုပြောတာမဟုတ်တတ်ပဲအဲ့ဒါကဒါပူလေးနဲ့သွားတယ်ဟိုအတူသွားကြကုန်အံ့ဘယ်ကိုလဲဆိုရင်ငါတို့ရဲ့စပြည့်ဥယင်တဲ့စပြည့်ဥယင်ကဘု து ကိုစားပြုလဲဆိုရင်စပြည့်နွယ်ပင်လို့ပြောရင်ယေရှုခရစ်တော်ဖြစ်ပြီးစပြည့်ဥယင်လို့ပြောရင်အသင်းတော်ဖြစ်တယ်ဆိုတာကိုဒီနားလေရပါတယ်ဒါဆိုရင်ဥယင်ဆိုတဲ့အသင်းတော်ထက်ကိုသွားကြရအောင်တဲ့စပြည့်နွယ်ပင်တန်ဒီမတန်ဒီကို၎င်းအပွင့်များဒီမများဒီကို၎င်းတလဲပင်ပွင့်ဒီမပွင့်ဒီကို၎င်းကြည့်ရှုကြကုန်အံ့တဲ့အိုးလှလိုက်တာအသင်းတော်ကိုသွားလိုက်ရအောင်တဲ့စပြည့်နွယ်ပင်ဆိုတာယေရှုခရစ်တော်ပြောတာငါတို့အသင်းသူအသင်းသားတွေငါတို့ရဲ့အင်္ဂါချင်းတွေဟာခရစ်တော်၌တမန်မှုရှိလားမရှိဘူးလားဆိုတာစစ်ဆေးရအောင်အိုးကောင်းလိုက်တာချစ်တော်ညီကိုမောင်နှမတို့ဒီ Zoom ကနေပြီးတော့ဒီရှောလမုန်တခြင်းကိုဝေငှရတဲ့အခွင့်အတွက်တကယ်ကျေးဇူးတင်တယ်ကျွန်တော်ဒီမေကွန်းလေးကိုပါလိုက်ခြင်းတယ်ကျွန်တော်တို့ရဲ့အသက်တာမှာအိုးလောကအရာတွေ့ကြုံခံစားခြင်းဘယ်သို့ဘယ်ဒီရှိတယ်ဆိုတာကိုကျွန်တော်မမေးခြင်းပါတခုပဲမေးခြင်းတယ်ကျွန်တော်တို့ယုံကြည်ကိုးကွယ်သောယေရှုခရစ်တော်ဒီကျွန်တော်တို့ရဲ့အသက်တာထဲမှာတန်ဆွမ်းခြင်းရှိပါရဲ့လားအခွင့်ရပါရဲ့လားစပြည့်နွယ်ပင်တန်ဒီမတန်ဒီကို၎င်းအပွင့်လို့ပြောရင်အသီးသီးဖို့အတွက်အပွင့်ကဒါဆိုရင်ခရစ်တော်နဲ့ရှင်နေသောကျွန်တော်ရဲ့အသက်တာမှာအသီးအပွင့်တွေကိုစစ်ဆေးဖို့အတွက်ပွင့်ပြီလားမပွင့်ဘူးလားစစ်ဆေးကြရအောင်အိုးချစ်တော်ညီကိုမောင်နှမတို့ကျွန်တော်တို့ပေါင်းစည်းယုံပဲတက်မဟုတ်ပဲနဲ့မိမိရဲ့အသက်တာမှာဒီကနေ့ဘုရားသခင်ကရှောလမုန်တခြင်းအားဖြင့်ကျွန်တော်တို့ကိုတိုက်တွန်းပြီးစစ်ဆေးခိုင်းနေတယ်ကျွန်တော်တို့ရဲ့အသက်တာထဲမှာခရစ်တော်ဘလောက်နေရာရပြီလေကျွန်တော်တို့ရထားသောခရစ်တော်ကတန်မာခြင်းရှိရလားခရစ်တော်ကတန်မာပြီးသားပါကျွန်တော်သူ့ကိုအခွင့်မပေးတာကျွန်တော်တို့ကြီးပဲလှုပ်လိုက်တာပြီးမှပြဿနာတက်မှခရစ်တော်ရဲ့လှုပ်ပါအောင်လို့ဆုတောင်းပြီးတော့အဖြေရှာတတ်တယ်မဟုတ်ဘူးစလှုပ်ကြတဲ့ကိုတော်လှုပ်ပါသားသမီးကိုတွင်တင်ပါလားကိုတော်ကျွန်တော်ရဲ့အသက်တာထဲကနေကိုတော်ပဲတွင်တင်ပေးပါလင်မယားလားကိုတော်ကျွန်တော်ကျမရဲ့အသက်တာထဲမှာကိုတော်ရှင်းပေးပြီးဒီလင်မယားကိုတိဆောက်တော်မူပါဒီအိမ်ထောင်ကိုကိုတော်ပဲရှင်းတော်မူပါအိုးအရာတိုင်းမှာခရစ်တော်ရှင်ခွင့်ရရလားစပြည့်နွယ်ပင်တန်ဒီမတန်ဒီကိုဒီကနေ့အသင်းတော်မှာပေါင်းစည်းခြင်းထဲမှာစုပေါင်းခြင်းထဲမှာအသင်းတော်ရဲ့အင်္ဂါဝင်တွေဖြစ်ကြခြင်းထဲမှာကျွန်တော်တို့တကယ်စစ်ဆေးရမယ့်အရာဒီတခြားအရာမဟုတ်ဘူးကျွန်တော်အသင်းသူအသင်းသားတို့ဒီခရစ်တော်၌ကြီးထွားရင့်ကျက်ခြင်းရှိကြပါရဲ့လားတလဲပင်ပွင့်ဒီမပွင့်ဒီကိုကြည့်ရှိကြကုန်အံ့တလဲပင်အိုးတလဲဒီခွဲလိုက်နော်တော်ဝင်ဖြစ်ခြင်းတနည်းအားဖြင့် royalty တူပါလေနောက်တစ်ခါစီလုံးညီညွတ်ခြင်းဆွဲဆောင်ခြင်းအိုးတလဲဒီပင်တလဲဒီကိုခွဲလိုက်တဲ့အခါအိုးညီညာပြီးအရေတွေကရွှန်းစိုးနေ6တွေ့နေရမို့တကယ်ဆွဲဆောင်တယ်နော်အသင်းတော်ကိုသူကစစ်ဆေးခိုင်းတာအဲ့ဒီမှာတဲ့တလဲပင်ပွင့်သည်မပွင့်သည်စီလုံးညီညွတ်ခြင်းရှိကြရဲ့လားဖယားသားဖြစ်ခြင်းမှာနိုင်ငံတော်သားဖြစ်ခြင်းမှာပုံသက်သေပေးပါရဲ့လားသူတစ်ပါးကိုဆွဲဆောင်ပါရဲ့လားညီညွတ်ခြင်းရှိကြပါရဲ့လားစစ်ဆေးရအောင်ငါတို့စပြည့်ဥယျာဉ်ခြံကိုတဲ့အတိုင်းပြောတယ်။အိုးအတင်းတော်မှာတခါလေကြာရင်လေအင်္ဂါဝင်ခြင်းတွေကျွန်တော်အတင်းသူတင်းသားတွေမတဲ့တာတို့ရံဖြစ်တာတို့ချီနေတာတို့တယောက်နဲ့တယောက်စောင်းမြောင်းပြောဆိုတာတို့ဆိုတာဖြစ်တတ်တယ်ရှိတတ်တယ်။အိုးကျွန်တော်တို့အတင်းသူတင်းသားများတို့ဒီခရစ်တော်၌ကြီးထွားလျက်ဖယားဤတော်ဝင်ဖြစ်ခြင်းဆိုတာနိုင်ငံတော်သားဖြစ်ခြင်းအယောင်ကလေရွှန်းဆိုလျက်စီလုံးညီညွတ်ခြင်းအရာမှာလေတကယ်ပုံသက်သေပေးသောအသင်းတော်ဖြစ်ဖို့ရှိရလားလို့စစ်ဆေးရမယ့်အချိန်ဒီအချိန်ပဲအနုဆေးပင်တို့ဒီမွေးကြိမ်ကြပါ၏
ngài rồi được cái nào mà chua đó tìm yêu để hàng đồ cô rồi bộ chấm mà tụ tháp à bị ngài chia à tất khen cao lại ta cô rồi tuyệt nu sĩ bên xoa lùm bên tam bố chi đấy muối chảy đó bên tình yêu ngài rồi được cái nào mà chua đó tìm yêu để hàng đồ ngài rồi được cái nào mà được cái xây nà lòng được cái khảo lệ sĩ y lúc rồi bà chua đó tìm yêu để hàng đồ chôm nhìn gì đó thì này vinh nhẹ ati chôm nhìn đó vinh nhẹ ati nhiều rồi bây giờ bây thà ra yo nè rằng ati bây nè đó chế su này cái yêu nào rồi khán giả trên aloha ô khán giả lệ tu thà lệ sĩ bà đấy chết tu được cái Giêsu cho nó ye chết tu tuyệt tu thà bà đi ô suy luận mấy cái này thắt tu của phía này ra sinh tinh của phía này ra tình yêu áp trên chi sang trên này bị nó mà cha khen là khó rồi mẹ trút từ mi ha sinh tinh trên này đấy này tha aku giao này bị số ra của phía này ra chết đó như cô mong mà đủ cho nó rồi tất nhiên Giêsu Kitô ha phía này là tên si mẹ trên si bà đấy phố phá cái đấy cái này ra aku trên thì là lấy mà là bù lô mình nhị toa bà này phố phá biểu đấy trên thì aku trên ta yêu ní này bà ô chi sang trên tuyệt nhiều lên này để trút từ miสกาตังကိုနားထောင်ရအောင်ကိုတော်ဒီကျမဤမိခင်တို့ကိုဆိုတော့မောင်ရင်းကဲ့သို့ဖြစ်စေခြင်းပါ၏အိုးကြည်စံချစ်သူကိုသူ့ရဲ့မောင်အရင်လိုမျိုး तू ကတအားပဲအဲ့ချိန်မှာတန်တပြီးတော့သူ့ရဲ့အသွေးအသားမှာပေါ်ပြနေတဲ့အရာကို तू ကဆိုလိုချင်တာအဲ့နားမှာလေးပြောပြမယ်ကြည့်နော်ဝိညာဉ်မှာလည်းတစိတ်တဝမ်းဖြစ်ပြီးစိတ်ကလည်းယေရှုခရစ်ရဲ့စိတ်တဘောအတိုင်းချစ်သူနဲ့ဖြစ်နေပြီအခုတခုပဲကြံတယ်ချစ်သူနဲ့တူဖို့ဒီကိုခန္ဓာကြီးပြောင်းလဲဖို့ तू ကတန်တာ तू ကတောင်းဆိုတာဒါနဲ့နေတော့အရာဖြစ်တဲ့သခင်ယေရှုဖျားဉာဏ်ပညာပေးပြီးအလင်းပေးတော်မူပါဆိုလိုချင်တာကသခင်ယေရှုဖျားအမြန်ကြွလာတော်မူပါလို့တောင်းဆိုနေတဲ့အသင်းတော်ဖြစ်ရမယ်တဲ့အခုဆိုရင်ကျွန်တော်တို့ပိုတော်မှခက်ခဲတဲ့အမျိုးမျိုးကဘာကြီးကလေအော်ကြောက်စရာကောင်းနေတဲ့အခြေအနေမျိုးဖြစ်တဲ့အခါသခင်ယေရှုကိုရောကိုယုံကြည်တဲ့သားသမီးများကိုပြန်လဲသိသိချင်းကိုအမြန်လှုပ်ဆောင်ပါတော့ဘာကြောင့်လဲသိသိဖို့အရာကိုအစဉ်တင့်ပြင်ပြီးမျောနေတော့မရဏတာပေါ့လာ၍သိသိတော်မူပါလို့မျောလင့်နေတဲ့သူဟာမင်္ဂလာရှိတယ်တဲ့ချစ်တော်ညီကိုမတော်မတို့သခင်ယေရှုသူ့ရဲ့အသင်းတော်တနည်းအားဖြင့်ယနေ့ကျွန်တော်တို့ကိုပြန်လဲလာသိသိဖို့အတွက်မျောလင့်ပါရဲ့လားအဲ့ဒီအတွက်ညီးတွားခြင်းတနည်းအားဖြင့်မြည်တမ်းခြင်းကိုရောပြန်လဲကြွလာပါတော့ကိုရောရဲ့အသင်းတော်ကိုသိသိပါတော့လို့ဒီကနေ့ဆွတ်တောင်းတာကိုရှိရဲ့လားဒီအရာဟာကျွန်တော်တို့ကိုသတိပေးနေတဲ့ရှုလမိတ်ရဲ့လက္ခဏာဖြစ်တယ်သေထူဆန်းတဲ့ဆရာမတယောက်ကသခင်ယေရှုကိုမလာစေချင်သေးဘူးတဲ့ဟာဘာဖြစ်လို့လဲဟာတဲ့အခုမှပြန်စစ်လိုက်တဲ့အခါတဲ့ဘာမှမလုပ်ရသေးဘူးတဲ့ဟိုသားသမီးတွေကလည်းဟိုအစင်တဲ့မပြောနဲ့ဟိုကဲတင်ချင်းတောင်ရရလားမသိဘူးယောက်ျားဆိုရင်လည်းအိုးဘလို့ပြောမရဟိုမောင်လေးအကြောင်းစဉ်းစားဟိုအမအကြောင်းစဉ်းစား तू ကသူ့ညီကိုမောင်မတွေစဉ်းစားလိုက်တဲ့အခါအစင်တဲ့မဖြစ်ဘူးကြံခဲ့မဲ့သူတွေဖြစ်နေတဲ့အတွက်ကြောင့်ကိုတော်ရဲတဲ့မလာပါနဲ့အိုးနဲ့အဲ့တော့နင်ကဘာလုပ်မလဲသူတို့ကိုပြောမယ်ရအောင်ပြောမယ်ကျွန်တော်ဧဝံဂေလိလုပ်ရမယ် तू ကအိုး तू ကတကယ်ခံစားချက်နဲ့ပြောတာအိုးကျွန်တော်အဲ့ဒါကြားတဲ့အခါကျွန်တော်ကိုလည်းခွန်အားပေးတယ်အေးကိုတော်မလာသေးတာဟာတင်နဲ့ကျွန်တော်အစင်တင်ဖြစ်စေရုံမကကျွန်တော်တို့ချစ်တဲ့သားသမီးမိသားစုညီအကိုမောင်နှမကျွန်တော်တို့ရဲ့ပတ်ဝန်းကျင်နောက်တစ်ခါဖယားတန်ဖိုးထားတဲ့လူအပေါင်းလူတိုင်းမြန်မာပြည်သူပြည်သားတိုင်းကဘာသူကဘာသားတိုင်းဒီအရာမှာကြံခဲ့တဲ့သူမဖြစ်စေဖို့အတွက်ဝန်တာစိတ်ရှိဖို့လည်းတကယ်အရေးကြီးတယ်။အိုးချစ်တော်ညီကိုမောင်နှမတို့ယေရှုလာခေါ်ရင်အခုနေလာရင်ဒီနေ့ညလာရင်
တင်နဲ့ကျွန်တော်ပါသွားမယ်ဆိုပြီးကြံခဲ့မဲ့သူတွေအတွက်တင်ဘယ်လိုခံစားမလဲသူတို့ကပါမလားမပါဘူးလားတေချာလားတေချာရလားဒီညစဉ်းစားရမယ့်အရာဖြစ်ပါတယ်ကျွန်တော်တို့ပြန်လဲပြီးတော့ဆင်ခြင်ရမယ့်အရာဖြစ်ပါတယ်အခုရှုလမိတ်ကတော့ तू ကတောင်းတတယ်လာခေါ်ပါတော့ဆိုတာဘာဖြစ်လို့လဲသခင်ယေရှုနဲ့အခုဝိညာဉ်နဲ့စိတ်ကထပ်တူဖြစ်ပြီးရင့်ကျက်တဲ့သူတို့သမီးဖြစ်နေပေမဲ့တခုလိုနေသေးတယ်ဘာလဲလို့ပြောရင်ဒီအသွေးအသားပြောင်းလဲဖို့အတွက်သူလိုတယ်ဘာကြောင့်လဲအဲ့ဒါမှပဲလုံးလုံးချစ်သူနဲ့တူသွားမှာအခုမတူသေးဘူးလားနှစ်ခုပဲတူသေးတယ်နောက်တစ်ခုကြံသေးတယ်အဲ့ဒါပဲအချိန်ပြည့်စုံပါလေချီဆောင်ခြင်းမှာပြည့်စုံဘယ်လိုမျိုးကိုခန္ဓာမလို့လဲသခင်ယေရှုဟာတည်ခြင်းကရှင်ပြန်ထမြောက်တဲ့အခါအယိုးအသားနဲ့ထမြောက်တယ်အသွေးအသားနဲ့ထမြောက်တယ်လို့မပြောဘူးအယိုးအသားနဲ့ထမြောက်တယ်လို့ပြောတယ်အသွေးမရှိခြင်းဟာအသွေးဟာအပြစ်ကိုပုံဆောင်သောကြောင့်အပြစ်လုံးဝမရှိတော့သောအယိုးအသားနဲ့ထမြောက်သောထိုယေရှုခရစ်တော်သည်မြေရှိုးမိုးပြန်ဝိညာဏကိုခန္ဓာဘယ်တော့မှမအိုမနာမသေးသောခန္ဓာကိုပြောင်းသွားတာသူကဒီအရာကဘယ်အချိန်မှကျွန်တော်တို့ရမှာလဲလို့ပြောရင်သခင်ယေရှုကြွလာတဲ့အခါမှာမိုးတိမ်တဝက်ကိုရောက်လာတဲ့အခါမှာတဘိုးခရာမှုတ်လိုက်တဲ့အခါမှာတဲ့ကျွန်တော်တို့ဒါကြားဘူးနေတဲ့အရာမျက်စိတမိတ်လက်တစ်ပြက်ဆိုမျက်စိမျက်တောင်တစ်ခတ်ပဲဖတ်ဆိုခတ်လိုက်တာနဲ့ဒီပုတ်နိုင်တဲ့ကိုယ်ခန္ဓာကတဲ့မပုတ်နိုင်တဲ့ကိုယ်ခန္ဓာပြောင်းမယ်ပေလွန်သွားတဲ့သူတွေရှိဆိုရင်လေတဲ့သူကလေတင်းချိုင်းကုန်းကနေမပုတ်နိုင်တဲ့ကိုယ်ခန္ဓာနဲ့ပြန်ထလာမယ်တဲ့အိုးဟိုကြည်စမ်းအဲ့ဒီအရာဆိုရင်တော့သေချာပြီပေါ့မပုတ်နိုင်တဲ့ကိုယ်ခန္ဓာဖြစ်ထတာဟာဝိညာဏကိုယ်ခန္ဓာဖြစ်သွားတယ်ဝီကောင်းကင်ခန္ဓာဖြစ်သွားတယ်ချစ်သူဖြစ်တဲ့သခင်ယေရှုနဲ့သူတို့သမီးဖြစ်တဲ့ဒီနေ့ယုံကြည်သူဟာထပ်တူဖြစ်သွားတယ်ဝိညာဉ်မှာလည်းတူတယ်စိတ်မှာလည်းတူတယ်ခန္ဓာမှာလည်းတူသွားတယ်ဆိုတဲ့အရာကိုဘသူကတောင်းတလို့ခြင်းနေလေဆိုရင်ရှုလမိတ်ဆိုတဲ့အသင်းတော်အချစ်ခံရတဲ့သူမကတေးလို့ခြင်းတာဒါကြောင့်ကိုရောကျမဤမိခင်တို့ကိုစို့တော်မောင်ရင်ကဲ့သို့ဖြစ်စေခြင်းပါဤဆိုတာကအသွေးအသားဒီနာမှာကယူဒလူမျိုးဣတေလလူမျိုးတွေထုံနှန်းစင်လာမှာအိုးချစ်သူဆိုပြီးတော့လမ်းမှာဒီတိုင်းနမ်းလို့မရဘူးဣတေလလူမျိုးတွေကလည်းတိတ်ပြီးတော့သူတို့ရဲ့အလေးထုံးစံထန်းစင်လာတကယ်ကိုကြီးတယ်ကျွန်တော်မြန်မာမှာလည်းမရပါဘူးခက်ကြမ်းကြမ်းတာအခုတွေဖြစ်ပြက်စီးနေလို့သာနေပေါ်လာတာအရင်တော့ဆိုရင်အိုးလက်တွဲသွားတော့မရဘူးမကန်ရဟိုခတ်ချာနေရမှာကျွန်တော်တို့အဖေမေဘိုးဘခေတ်ကအတိုင်းလာတာတကယ်မြန်မာပြည်သူပြည်မြန်မာလူမျိုးတွေရဲ့ဒလိထုံနှန်းစင်လာကဟိုနာတွေ့တာနဲ့ဟိုဘိုင်ဘိုင်နော်ဆိုပြီးဖို့ဆိုတော့နန်းလို့မရဘူးသူကနန်းခွင့်မရှိဘူးဒါပေမဲ့ဘယ်သူနန်းခွင့်ရှိလဲအသွေးအသားမှာတော်ဆက်တော်ညီအကိုမောင်နှမဆိုရင်နန်းလို့ရတယ်ဟိုသူ့အမကသူ့မောင်လေးပဲနန်းသူ့အကိုကသူ့ညီမလေးကိုပဲညီမလေးရေးဆိုပြီးတော့ပဲနန်းလမ်းမှာပဲနန်းခုနပြောသလိုတော်ဆက်မှုအရာညီအကိုမောင်နှမအရင်ဖြစ်တယ်ဆိုရင်သူကနန်းလို့ရတယ်ဆိုတဲ့အတိုင်းအခုလေ तू ကလေချစ်သူတဲ့ကျမမိခင်တို့ကိုစိုးတဲ့မောင်ရင်းလို့ဖြစ်စေချင်လိုက်တာတဲ့အဲ့ဒီလိုဖြစ်မှာပဲအပြင်မှာတွေ့ရင်နမ်းပါလိမ့်မယ်တဲ့သူတပားမကဲ့ရဲ့ရာကြည်စံအိုခရစ်တော်ယေရှုဖျားကျွန်တော်ကျမဤချစ်သူကိုရောနဲ့အသွေးအသားတော်ဆက်မှုကဲ့သို့ပဲတကယ်ဖြစ်ချင်ပါတယ်ဟုတ်တာပေါ့ယေရှုရဲ့အသွေးနဲ့ဝယ်ထားတာလေဒါကြောင့်ကျွန်တော်တို့ကဖျားသားများဖြစ်တယ်လို့ပြောတယ်လေသခင်ယေရှုသေခြင်းကိုအသေးခံတကြူရာကရှင်ပြန်ထမြောက်တော့သားဦးအနေနဲ့ရှင်ပြန်ထမြောက်တဲ့အခါနောက်ပိုင်းယုံကြည်တဲ့သားသမီးတွေကညီအကိုတွေဖြစ်တဲ့အတွက်ကြောင့်ယေရှုကိုအကိုကြီးလို့တောင်ခေါ်လို့ရတယ်လို့ကျမ်းစာမှာဖော်ပြတယ်ဓမ္မသစ်ကျမ်းစာဒါကတော်ဆက်မှုမှာတကယ်ညီအကိုမောင်နှမလို့ဖြစ်သွားတဲ့ပုံစံနေထားကြောင့်တကယ်လို့အဲ့ဒီလိုမျိုးဖြစ်ခဲ့တယ်ဆိုရင်ကျမနမ်းပါတဲ့ကောင်းလိုက်တာသူရဲ့တောင်းတခြင်းအသင်းတော်ဆိုရရှုလမိတ်ရဲ့ခံစားခြင်းဒီနားမှာကျွန်တော်တို့တွေ့ရတယ်အဲ့ဒီခါမှာ
ဒီနာမှာကိုရောချစ်သူပေါ့အဲ့ဒါကျမဤမိခင်ဆိုတာကျေးဇူးတော်ကိုစားပြီးတယ်မိခင်ဆိုတာကျေးဇူးတော်ကိုပြောတာကျေးဇူးတော်ဆိုတာပုဂ္ဂိုလ်တော်လည်းဖြစ်တယ်စကားလုံးမဲမဟုတ်ဘူး grace ဆိုတဲ့ကျေးဇူးတော်ဆိုတာကတနည်းအားဖြင့်ကျေးဇူးတော်၌မိခင်တို့ကိုဆိုတော့မိခင်ကျေးဇူးတော်၌မွေးဖွားသောအသွေးသား၌မောင်အရင်ဖြစ်စေခြင်းနဲ့သူမဖြစ်တဲ့အတိုင်းအသွေးသားမှာတညီတညွတ်တဲ့တနည်းအားဖြင့်ခရစ်တော်ရဲ့အတွင်းဖြစ်ခြင်းတူယုံမကခရစ်တော်ရဲ့အပြင်ဖြစ်ခြင်းမှာလည်းတူညီဖို့အတွက်ဘုရားဆံငတ်တောင်းတလေဆိုရင်ရှုလမိတ်ကဆံငတ်တောင်းတတယ်ဆိုတာကိုတွေ့ရတယ်သူတို့ဘာမကဲ့ရရအရင်ကချစ်သူဘဝမှာသူဖြတ်သန်းခဲ့တဲ့အရာမှာနေပါအောင်နင့်ချစ်သူကဘလောက်ကောင်းနေလို့နင်တလောက်တဲတဲလို့ဖြစ်နေတာလဲကျွန်တော်တို့လေ့လာခဲ့ပြီးပါပြီခန်းကြီး6မှာသူတို့ဘာကဲ့ရဲ့ခြင်းပြစ်နင်လေနင့်ဘာသာတရားမှာလေနည်းနည်းတော့လွန်နေပြီနော်နည်းနည်း extreme ချစ်စမ်းကျွန်တော်တို့နော်ဖျားတရားသိလို့နင်ဖျားဖြစ်မဲ့အုတ်နီခဲကျွန်တော်ပြောခံရဘူးတယ်ဟဲ့နင်တို့ကလေယုံကြည်တာရိုးရိုးမဟုတ်နင်တို့ကလွန်ကိုလွန်တဲ့နင်တို့တစ်ဖက်သားကိုအခုကျွန်တော်ပြောနေတာသူတစ်ပါးကိုစော်ကားပြီးပြောနေတာတခုမှမပါဘူးနော်ကျွန်တော်မစော်ကားဘူးဘယ်ပါသူများဘာသာကိုလည်းမစော်ကားဘူးတချို့ကအဲ့ဒီလူမျိုးနဲ့ तू ကတစ်ဖက်ဆုံးဖြစ်တာကျွန်တော်တို့ရဲ့တစ်ဖက်ဆုံးကခရစ်တော်ကိုချစ်ခြင်း၌ဖျားသခင်ကိုကိုးစားခြင်း၌ဖျားသခင်ကိုယုံကြည်ခြင်း၌ပြင်းထန်နေတာအဲ့လိုပြင်းထန်လို့ဘာဖြစ်ခံရလဲကဲ့ရဲ့ခံရတယ်နင်ကလည်းဖျားတရားလုပ်တာလွန်ပါတယ်နင်ငါတို့လည်းယုံကြည်တာပဲဟိုတော်ပေါ့တော်ယုံတန်ယုံဆိုရပြီပေါ့စိုက်ကြော်တင်နင်စံစာကိုလေရိုးရိုးလေးပဲယုံစမ်းပါကွာနင်ကအနုစိတ်ခွဲစိတ်ဟိုယေရှုကိုဟိုကားလိုက်ဟိုဘက်ပို့လိုက်ဒီဘက်ပို့လိုက်လူဖြစ်လိုက်ဖေရရှောက်ပြီးတော့မပေါ်စမ်းပါနဲ့ကျွန်တော်ကိုသတိပေးတဲ့သူရှိတယ်ကျွန်တော်ကိုဝေဖန်တဲ့သူရှိတယ်ဘာမှဖြစ်ပါဘူးကျွန်တော်ဘာမှဖြစ်ပါဘူးကျွန်တော်ပျော်တယ်ဘာကြောင့်လဲကျွန်တော်ကဟိုဖျားနဲ့ပတ်သက်ရင်နဲ့ရှိုင်းတန်ဖိုးထားပြီးတော့တကယ်ကိုချစ်ပြီးတော့အပေါ်ယံမဲမသိဘူးချစ်သူရဲ့အကြောင်းကိုအချစ်ခံရတဲ့ရှုလမိတ်ကအပေါ်ယံမဲသိတာမဟုတ်ဘူးအပေါ်ယံသိပြီးယူရင်တော့ပြဿနာများတက်တယ်အေးအတွင်းကြသိတာရှုလမိတ်ကအဲ့လိုသိတာအဲ့တော့ तू ကအတွင်းရဲ့ဖြစ်ခြင်းရောအပြင်မှာဖြစ်ခြင်းရောထပ်တူဖြစ်ခြင်းဒီနေရာပြင်ခရစ်တော်နဲ့အတွင်းရောအပြင်ရောတဒံတူသွားသောထပ်တူဖြစ်ခြင်းအဲ့ဒါကိုပြောတာအဲ့တော့ယောမခန်းကြီး8:23မှာကိုခန္ဓာရွေးနှုတ်ခြင်းချမ်းသာကိုမျော်လင့်၍စိတ်နှလုံးအထဲ၌ညီးတွားလျက်နေကြ၏ကိုခန္ဓာရွေးနှုတ်ခြင်းလို့ပြောရင်ဒီကိုခန္ဓာတူညီလာတဲ့အထိဒီနည်းအားဖြင့်ဒီအသွေးအသားကိုကြော်လွန်အောင်မြင်ဖြတ်တန်းတဲ့အထိသူဟာတိတ်လိုချင်တဲ့အတွက်ကြောင့်အဲ့ဒီအတွက်ညီးတွားနေတယ်နှစ်ကောငါအခန်းကြီး9ငယ်1ကနေ8ထဲမှာကြားဖြတ်ဖတ်ပါမယ်ကောင်းကင်အိမ်တို့ဝင်စားခြင်းကအလွန်တောင့်တလိုချင်သောစိတ်ရှိ၍ညီးတွားမြည်တမ်းလျက်အိုးကောင်းကင်တိတ်ပြန်ခြင်းနဲ့အာမင်ဒီမှာအပေါ်မှာလည်းရှိတယ်အပေါ်မှာနည်းနည်းပြန်ဆွဲချလိုက်ကိုခန္ဓာနဲ့ကွာဝေးရာအရတ်တို့သွား၍ဖျားတခင်ဖျားထံတော်၌နေမြဲနေခြင်းကအလိုရှိလက်ရဲရင်သောစိတ်နှင့်ပြည့်စုံကြ၏ထို့ကြောင့်ငါတို့သည်နေမြဲအရတ်၌နေသည်ဖြစ်စေကွာဝေးရာအရတ်၌နေသည်ဖြစ်စေတခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏အိုးဒါကဘာကိုပြောချင်ဆိုရင်ယနေ့ကိုခန္ဓာဆိုတဲ့အသင်းတော်ဟုတ်ပြီနော်ကိုခန္ဓာဆိုတဲ့အသင်းတော်ရဲ့တောင့်တနေတဲ့လူချင်းနေတဲ့ဖြစ်ချင်နေတဲ့အရာကိုသူကပြောတာအဲ့တော့ဝိညာဉ်မှာဖျားသခင်ကိန်းဝတ်တဲ့စိတ်သဘောသည်ခရစ်တော်ရဲ့စိတ်သဘောအတိုင်းဖြစ်လာတယ်ဆိုပြီး
နောက်ထပ်တစ်ခုပဲကြံတော့တယ်အဲ့ဒါဘာလဲလို့ပြောရင်ကိုခန္ဓာဒီလေခရစ်တော်ကဲ့သို့သောကိုခန္ဓာမျိုးဘယ်လိုကိုခန္ဓာလဲတေခြင်းကရှင်ပြန်ထမြောက်သောကိုခန္ဓာမအိုမနာမသေးမပုတ်သောကိုခန္ဓာအဖြစ်ပြောင်းလဲတဲ့အရာကိုတောင်းတတဲ့ကြောင့်ကိုရောအလင်းအမြန်ကြွလာပါသိမ့်စီးပါတော့လို့ရှုလမိတ်မှန်ရင်အဲ့ဒါကိုမျောလင့်တာတဲ့ကျွန်တော်တို့ကလေဒီလောကကြီးထဲမှာထပ်ပြီးအကြိုင်းနေရှင်သေးတယ်ရှုလမိတ်ကတော့တောင်းတနေတာစစ်သူနဲ့မြန်မြန်နေရဖို့အတွက်တောင်းတနေတာတဲ့ဒီအရာတော့ကျွန်တော်တို့စဉ်းစားရင်ခံစားဖို့ကတော့နားလည်ဖို့ကတော့ဝိညာဉ်တော်အလင်းမပေးရင်ဒီလိုမျိုးမခံစားချင်ဘူးမဖြစ်ဘူးလို့ဒီတိုင်းထင်တယ်မှာဖိလိပ္ပိခန်းကြီး3:21မှာယုံညံ့သောငါတို့ဤကိုခန္ဓာကိုပင်ဘုံအသေးရင်ပြည့်စုံသောကိုခန္ဓာတော်ဤနီးတူယုံညံ့တဲ့ဒီကိုခန္ဓာကိုဘုံအသေးနဲ့ပြည့်တဲ့ကိုခန္ဓာအဖြစ်ပြောင်းဖို့အတွက်ဘယ်လိုလုပ်ချင်နေလဲဆိုရင်ရှုလမိတ်ကလုပ်ချင်နေတာဟုတ်တာပေါ့ဒီဒါခဏနေယောဂထလိုက်ခဏနေကြရင်တွေးတိုးလိုက်ခဏနေကြရင်လေဒီဟာနဲ့ပတ်စံကုန်လိုက်စေးတခါပြ2သိန်း3သိန်းသွားစစ်လိုက်တာနဲ့ခင်ကုန်အဲ့တော့ဒီကိုခန္ဓာကိုစဉ်းစားရင်တနေ့ထက်တနေ့ငါတလောက်အလန့်ပြင်ပြီးတော့သူ့ကိုပုတ်နေတနေတာတော့မှအကျိုးမပေးဘူးအိုမင်းလာတယ်ဘာဖြစ်လာလဲဒီကိုခန္ဓာကတဖြည်းဖြည်းယုံညံ့လာတယ်အဲကြောင့်ဘုံအတရေနဲ့ပြည့်စုံသောကိုခန္ဓာတော်နီးတူဖြစ်စေခြင်းကအသစ်ပြင်ဆင်တော်မူလက်တန့်ဘယ်အချိန်လဲဆိုရင်သိမ့်စီးသွားတဲ့အချိန်မှာပြောပြီးပြီမျက်စိတမိတ်လက်တစ်ပြတ်မှာမပုတ်နိုင်တဲ့ကိုခန္ဓာလို့ပြောရင်အဲ့ဒီကိုခန္ဓာကိုသိလို့ချင်တာပဲဘာလို့လဲရှုလမိတ်တို့ပြုလျင်ဣတိလလီမျိုးဒလိထုံးစံခုနပြောပြီးပြီမောင်ရင်ကဲ့သို့ဖြစ်တယ်ဆိုရင်ဘယ်သူမှကဲ့ရဲလို့ရမှာမဟုတ်တော့ဘူးအငယ်နဲ့မှာဆိုလမုန်ကျမ်းခန်းကြီး8အငယ်နဲ့မှာကိုရောကိုလက်ဆွဲ၍မိခင်ဤအိတ်ခမ်းတို့ဆောင်းသွားပါလိမ့်မည်ဟောလာပြီကိုသူမကဲ့ရကိုရောကိုလက်ဆွဲ၍မိခင်ဤအိတ်ခမ်းထဲသို့ဆောင်းသွားပါလိမ့်မည်သူဒီလဲကျမကိုတွန့်တင်သဖြင့်ကျမသည်ဆေးရောသောစပည့်ရည်နှင့်ကျမတလဲရည်ကိုကိုရောအားတောက်တော်မူပါစေလိမ့်မည်တောက်တော်မူပါစေမည်တဲ့သခင်ယေရှုဖျားတခင်ကောင်းလိုက်တာတောက်တော်မူပါစေမည်ကိုရောရဲ့လက်ကိုဆွဲပြီးမိခင်ရဲ့အိတ်ခမ်းတို့တနည်းအားဖြင့်အချစ်ခံရသူကချစ်သူရဲ့ချစ်သူကိုဒီတစ်ခါဘယ်ကိုခေါ်သွားလဲဆိုရင်မိခင်ဆိုတဲ့ grace ကျေးဇူးတော်တနည်းအားဖြင့်အဲ့ဒီ grace ကနောက်တစ်ခုကဘာလို့လဲပုံဆောင်ဆိုတာအသင်းတော်အထဲမှာခရစ်တော်နဲ့အတူရှင်နေတာအသင်းတော်ဒီသူ့ဘာသာသူရှင်နေတာမဟုတ်ဘူးအသင်းတော်ဆိုရဲတို့သမီးရဲ့အထဲမှာဘယ်လိုရှင်နေတာလဲဥကောင်းဒီဟူသောခရစ်တော်လို့ပြောတဲ့အတိုင်းပဲဥကောင်းကြီးပဲလုပ်နေတာမဟုတ်တော့ဘူးသူကဥကောင်းဖြစ်တဲ့ခရစ်တော်ဟာခန္ဓာတော်ထဲမှာစိတ်ဝင်တက်နှံပြီးခရစ်တော်၌ချုပ်ချခံရတယ်တနည်းအားဖြင့်အကုန်လုံးထိန်းချုပ်ခံလိုက်ရတာနောက်ဆုံးဘယ်လောက်ထိဖြစ်သွားလဲဆိုရင်အသင်းတော်ဒီပင်ခရစ်တော်ဖြစ်သွားတယ်လို့အဓိပ္ပာယ်ပြောအဓိပ္ပာယ်ကအဲ့လောက်ထိပေါက်သွားတာသူကခရစ်တော်နေရာယူလိုက်တာကိုခန္ဓာမှာအသင်းတော်မှာခရစ်တော်ရှင်နေလိုက်တာနေရာရနေလိုက်တာအသင်းတော်ကြီးတစ်ခုလုံးဟာဘာဖြစ်သွားလဲဆိုရင်ခရစ်တော်ပဲပြန်ဖြစ်သွားတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဖြစ်ပါတယ်ဒီနားမှာသူဒီကျမကိုတွန့်တင်သဖြင့်ဘောဒီလိုမျိုးလိုချင်ရချင်တဲ့ဒီအတ္တတာကိုမွေ့လျော်ချင်တာရိုးလေးနဲ့ဒီအတိဒီယုံကြည်ခြင်းရှိလာတာမဟုတ်ဘူးဘာဖြစ်လို့လဲတွန့်တင်လာတာဟိုးခစ်ဆိုပြီးတော့ဟိုးအခန်းကြီး1ကနေနာမီစခေါ်လိုက်တာပွဲခံရအိမ်ပို့လိုက်အတွင်းခန်းကိုခေါ်လိုက်တောင်ကြီးတောင်ငယ်ကိုခုံပြန်ကျော်လွှားလိုက်ຫນွေဥရာသည်ဆောင်းရာသည်ຫນွေရာသည်ဆောင်းဥရာသည်ဖြတ်ကျော်လိုက်အရွက်ကြွေတဲ့အချိန်ရှိလိုက်ပွင့်တဲ့အချိန်ရှိလိုက်ကင်းဆောင်ကရိုက်လိုက်ကြည့်နော်သူရဲ့ဖြတ်တန်းခြင်းအလုံးကိုဘယ်သူတွင်တင်တာလဲဆိုရင်ချစ်တဲ့ချစ်သူခရစ်တော်သူရဲ့ချစ်သူကတွင်တင်လို့သူ့ကိုပ
ပို့ဆောင်လို့ဒီအတွေ့အကြုံတွေကိုဖြတ်တန်းခဲ့တာကိုသူပြန်ပြောတယ်သူဒီလဲကျမကိုတွင်တင်သဖြင့်ကျမဒီဆေးရောသောစပြည့်ရည်နဲ့ကျမတလဲရည်ကိုကိုရောအားတောက်တော်မူပါစေမည်ခုနကအဆုံးဟာနဲ့တူနေတယ်ဒီနားမှာအကောင်းဆုံးသောစပြည့်ရည်နဲ့ကြည့်နော်အခန်းကြီး1တုန်းကကိုရောနမ်းပါကိုရောရဲ့အနမ်းဟာစပြည့်ရည်ထက်သာ၍ကောင်းပါတယ်တဲ့အခုတော့သူကခရစ်တော်စီကချစ်သူစီကအနမ်းကိုစပြည့်နဲ့သင်စားပြီးအဲ့ဒီစပြည့်အရသာကိုခံစားခြင်းခဲ့တာအခန်းကြီး1တုန်းကအခန်းကြီး8လမ်းရောက်ရောသူကသူ့ရဲ့ချစ်သူခရစ်တော်ကိုအကောင်းဆုံးဆေးရောသောစပြည့်ရည်တောက်တော်မူပါစေမယ်ဟောကြည်စံအပြန်အလန်ချစ်အခုတော့လေကိုရောစီကကိုရောလှုပ်ပေးပါဆိုတဲ့အဆင့်မဟုတ်တော့ဘူးကိုရောအတွက်လှုပ်ပေးမယ်ဘာကြောင့်လဲလို့ပြောရင်ကိုရောသွန်သင်လမ်းပြလို့ဒီအချိန်တွေရောက်လာတဲ့အခါမှာကိုရောကိုပြန်လဲပြီးကျင့်နှက်စေခြင်းနဲ့ဝမ်းမြောက်စေခြင်းနဲ့ကိုရောကိုနှစ်သိမ့်စေခြင်းနဲ့ဆိုတဲ့ကျမရဲ့စပြည့်ရည်ကျမရဲ့တလဲရည်ကိုကိုရောအားတောက်တော်မူပါစေမယ်တလဲရည်တော်ဝင်ဖြစ်ခြင်းဒါကြောင့်သူကဘယ်တဲ့ကိုခေါ်သွားလဲအသင်းတော်ဆိုတဲ့အထဲကိုဘယ်သူကခေါ်လာလဲဆိုရင်အချစ်ခံရတဲ့သူကချစ်သူယေရှုကိုခေါ်လာတယ်ချစ်သူခရစ်တော်ကိုခေါ်လာတယ်အိုးဒီကနေ့အသင်းတော်ပုံမြင်အောင်ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ကိုးကွယ်ခြင်းဟာဖျားသခင်ကိုနှစ်သက်စေတယ်ကျွန်တော်ရဲ့မျက်မှောက်တော်မှာတည်ဆိုခြင်းဟာဖျားကိုစပြည့်ရည်ကဲ့သို့မွေ့လျော်စေတယ်အိုးငါ့ကိုယုံကြည်တဲ့ငါရဲ့သားသမီးတွေခုနတလဲလို့ပြောတဲ့အတိုင်းအိုးကောင်းကင်သားရဲ့အရေးချင်းနဲ့ပြည့်ဝပြီးသူတို့မှလေကြည်လိုက်ရင်အရေးလေးကိုရွှမ်းပြီးတောက်ချင်စရာစီးလုံးညီညွတ်နေလိုက်ကြတာသူတို့ရဲ့ဆွတ်တောင်းခြင်းသူတို့ရဲ့ကိုးကွယ်ခြင်းသူတို့ရဲ့ချီးမွမ်းခြင်းသူတို့ရဲ့ချစ်ခြင်းငါအပေါ်မှာချစ်တဲ့ချစ်ခြင်းကိုဘယ်သူကပြန်မွေ့လျော်တဲ့အချိန်လဲဆိုရင်ချစ်တော်ခရစ်တော်သူတို့သားကပြန်မွေ့လျော်တယ်ဒါကြောင့်ငါမိခင်အိမ်ကိုခေါ်သွားပြီးမှငါမှာရှိတဲ့ဆေးရောတဲ့စပြည့်ရည်နဲ့ငါ့တလဲရည်ကိုတောက်စီမယ်သခင်ယေရှုကောင်းလိုက်တာမွေ့လျော်တော်မူပါဒီအတိုင်းကျွန်တော်တို့ဒီနေ့ကျွန်တော်တို့အသင်းတော်ဟာခရစ်တော်ရဲ့မျက်မှောက်တော်ကိုတည်ဆောင်သောအသင်းတော်ဖြစ်ရလားကျွန်တော်တို့ရဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းဟာခရစ်တော်ကိုကျေနပ်ဝမ်းမြောက်စေပါရဲ့လားကျွန်တော်တို့အသင်းတော်ထဲမှာခရစ်တော်သည်ဝင်ရောက်ကိန်းဝတ်တဲ့အခါတလဲရည်လိုပဲစီလုံးခြင်းကောင်းကင်သားဖြစ်ခြင်းရဲ့အရာတာကိုတွေ့ကြုံခံစားဖို့ရှိနေပါရဲ့လားဒါကြောင့်ကျွန်တော်တို့ရဲ့ကိုးကွယ်ခြင်းဝုပြုခြင်းကိုတကယ်စစ်ဆေးရမယ့်အရာဖြစ်တယ်ဆိုတာကိုဒီနားမှာတွေ့ရပါတယ်သခင်ဤလက်ဝဲလက်ဒီငါကောင်းကိုထောက်မှတ်လျက်လက်ရလက်ဒီငါကိုဖက်လျက်နေတော်မူပါစေဘယ်ဖက်ကပေါ့ခေါင်းကိုထောက်မှတ်ထားတယ်ခေါင်းငါခေါင်းကိုထောက်မှတ်လျက်ကျွန်တော်ရဲ့စဉ်းစားခြင်းကျွန်တော်တခါကျရင်ကျွန်တော်တို့ရဲ့တွေးခေါ်ခြင်းဒီခေါင်းကလာတာလေအဲ့ဒါကိုဘယ်သူကထောက်မှပါလားဆိုရင်အမားမဖြစ်သွားအောင်လမ်းမလွဲသွားအောင်ချစ်သူသခင်ယေရှုကခေါင်းကိုမလုပ်ထားလဲဆိုရင်အောက်ကနေထောက်ထားတာပင့်ထားတာပြီးလက်ရလက်ကားတဲ့ဘာလုပ်တယ်လဲဆိုရင်ငါ့ကိုဖက်လက်အပေါ်နေတို့ဖက်တာကြတော့အိုးကြည်စံတကယ်ကောင်းတယ်ဆိုကျေးဇူးတော်ဂရုဏာတော်ကကျွန်တော်တို့အတွက်ဘလောက်ထိပြည့်စုံလုံလောက်တယ်ကျွန်တော်တို့ကိုလက်ရလက်ဆိုတာဘုရားခင်ရဲ့ကြွယ်ဝသောမေတ္တာဘုရားရဲ့ကြွယ်ဝသောမေတ္တာကကျွန်တော်တို့ကိုဖုံးလွှမ်းထားတယ်လွှမ်းခြုံထားတယ်မာအပြစ်ရှိသွားရင်လည်းခောက်ကနေမလုပ်ပါဘူးခွင်လွတ်နေတယ်အပြစ်ကိုလိုက်ထောက်ပြီးတော့ရည်နေတဲ့ဘုရားမဟုတ်ဘူးကျွန်တော်ကနောက်ထပ်ကဘာဦးကျမ်းမှာကျွန်တော်တို့အတူတကွလေ့လာစားသုံးတော့ဗာတွေ့ရလဲလို့ပြောရင်လေ့လာပြီးခွန်အားယူတဲ့အခါဧဝဟာတဲ့အပြစ်ဆိုတာကိုမသိဘူးတဲ့ဧဝဟာလေအကယ်မှန်
nan yodega sweatota edonga tu atimasadi babu de Adanga Jiso H&A Bido nan yogo to bido ewa go pansen like deka ti sao like deka be the kajama adan siu kodoare Eri ewaga ateno go pong sound Ewa had a pilem low to de babu de adan siu kodoare chema a pisuragulan namle bude Rajam Payat Kinga Ewa go G like the akadine a pisuragu Mamiamude That's when Ewa go pong sound or attendo. Simon Shulamay Surali. General Margin now, a mago, Budumamian Bule join Gonkin Apaga, Mamian Bude. How does a bit down as Yamaludo Bubos Pons and Malane? A bit down Managa, Piam Yin Chimamian Chingo, Pioram Hope in it. Genoruye, all the part, Gillian Po, Machilian Po, Genoruye, Piana doing Tema, Genoru Tema, she needed. To a pico, Genoruga, Tauman Chenha, Paya Drum Hobu, Genoru, a trap pit is Ragunale Pushiba. Eno, the Paga Palumiamale, Payaha, a Tenogu, G like the Karai, Pedoma, a Pimamian Budaja, Nachetu, Nanama, Teddy alone Lare, Lube, Kanji Tikadani, Yola de Sagaha, a Kanji she out at he, a sa, a soma. Atenogu, Petoma, a Pimatena, Piaya Nita, Chete, Piaya alone, Juewato, Nita, ne Palutala swing, Tuma good, Petare. Yerushalayim knew the meadow, Natchet other the media, Alolo Manomi time on, Malo Manomi Chong, Torna Chenado, the Mendayago, time they you Tenogu, Namata e. Kanji shit and a lima separe. Jerusalem knew the meadow, Jerusalem knew the meadow, Sura. Rugo Pons and Pompule Lupioye. The road the me saying him a pare, Yonchi do chippy me, Shulame Lumio, Makanzata to, Mapin Sendo, Name Kando, Korean too. Korean go Kayera, Korean map Jamsinida. Gine Ganganari, Tamate, Taikaita, oh, Langani, Hosia would tie like, Disia would tie like, who do go weapon like, he go weapon like, Yoni that Yadodi, the college and Romiami. Two Ayaha Banatule, 2 young Gida, young Jin to get in Yamala, Yamapo, Badanle, Piatkin, Jesu don't beat her Ayali. Toto le, Tima, Chetuaro Mabi, Palumale. 2 Gonga, top pen had it no. Naya chichinit danning a pet hareno, Naya Shulamaiha, Nana to the no. A lolo manomi time on, do go manausha po. Eddie lo gay that the pitten that the yonchi do 3 beat her. Don't I chenle dot the Mindy and Yagu, time day you tendoku, Namata e, tendoku, Sura. Jerusalem knew the meadow, a drogo journey. And I'm a young Chidu, Jerusalem knew the middle, young Chidu de Cameron. Begin thou you know 3 times. Then let you know the camp here. How much Patachin can be? Oh, at him, I'm Willio, 8 your need, though, con as you need, though, Tula, Mahoyan, bigger need, either. Ah, the cuckoo swing, a pit tempo, way pampo, Kareke po be puny do young chidula Diniaga Nabenia le Naga Padugo Mintayama le Suraku Genoruku Topia de Ayachete Surago Nalia to Alolo no lade Tilu Yoyin Con a baby a what a catu no lama po talama po Tuba dra ainida le to rest and now you be con up and shadida Padule. A chicken yard at Tendo Sude through the meat party. Jesu doga to Gumasa. Dalipio Bichano, Tini Dinama Yapame. A chain of General TV. Masoye, not the valet she did. Jesu do Sura. General, the Chamatilo Miabu. Sight your name below Jesu and Nachanshila. Hold it. Jesu do Sura. Goza at they can be getting it. Jesu Shidalo. Goza shimpe pima. Throw the me pita on Pupian there, Jesu do she. Goza at they can be like that, Jesu do ha. General address
ယုံကြည်လိုက်တာနဲ့ထာဝရအသက်ရပါတယ်ငရဲမကြဘူးသို့တော့ကိုယ်စားရှင်ပေးသောကျေးဇူးတော်ကိုနားမလည်ရင်သူတို့သမီးသည်ပြင်ဆင်မှုမှာအားနည်းနေပါကပြင်ဆင်မှုမရှိနေပါကသိမ့်စီချိန်မှာပါမသွားဘူးနော်ဆိုတာဒါကြောင့်ပြောတာဒါကြောင့်ပြောတာငရဲတော့မကြပါဘူးဘာလို့ခံရမှာလဲဘေးဒဏ်ကြီးကာလမှာလေပင်အဖြတ်ခံရမှာသူတို့ဘာလိုမျိုးပဲဆင်းရဲဒုက္ခခံရမှာသေချာချာကျွန်တော်တို့နောက်ပိုင်းကျမ်းစာကိုလေ့လာပြီးပြင်ဆင်ပြီးပြောတဲ့အခါကျွန်တော်ရှင်းပြလို့ရပါတယ်ဒါကြောင့်ငရဲကြတာမဟုတ်ပေမဲ့ငရဲမကြရင်ပြီးဘောကွာဆိုရင်တော့ဒါကသင်နဲ့ကျွန်တော်တို့ရဲ့ရွေးချယ်မှုပါကျွန်တော်တို့ကိုကဲတင်ထားတာကအသက်ကိုရယုံမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတည်းဆိုတဲ့အရာကသူတို့သမီးပိတစေဖို့အတွက်သူတို့သမီးပြင်ဆင်ထားပြီးတော့သူရွေးချယ်လက်ထက်မဲ့သူတို့သမီးဖြစ်ဖို့အတွက်အသက်နဲ့ပြည့်စုံစေဖို့အတွက်ရည်ရွယ်တာဖြစ်တယ်ယောဟန်10:10ကအဲ့ဒါကိုပြောတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကျမရောက်စီတိုင်းရဲ့အသက်တာဒီအချိန်မှာကဲတင်ချင်းခံစားရရုံမကကိုစားရှင်ပေးပြီးကျွန်တော်တို့ကိုအလဆင်ပေးနေတော့အရာထဲမှာတဘောတူဝန်ခံလက်ကိုရောရဲ့ထောက်မှခြင်းကိုရောရဲ့ပွေ့ဖက်ခြင်းထဲမှာခွန်အားယူတိဆောက်အတ္တတာမှာတကယ်ပဲကဲ့ရဲ့တဲ့သူဘလောက်ပဲရှိရှိပြစ်တင်တဲ့သူဘလောက်ရှိရှိကျွန်တော်တို့ကသခင်ဖျားကိုကြည်ပြီးထာဝရအရေးအတွက်ပြင်ဆင်တိဆောက်တဲ့သူဖြစ်ဖို့အတွက်လိုတယ်ဆိုတဲ့အကြောင်းကိုရှောလမုန်တခြင်းအခန်းကြီး8မှဒီကနေ့ရောက်တဲ့အထိကိုဝေငှသက်သေခံခွန်အားပေးပါတယ်ကြားနာတဲ့သားသမီးရောက်စီတိုင်းအတွက်အသစ်တဖန်ဖျားကောင်းကြီးရှိရက်တည်ဆောက်နိုင်ကြပါစေအာမင်အာမင်